မိဝင်ဖက်ဖို့ကြပြတစ်ဒုက္ခတွေကိုပြပြပြီးမင်းကငါ့ကိုမြှူရရဲ့ငါဘာကောင်းဆိုတာသိဖို့ငါဘိုက်ကိုဓာတ်နဲ့ထိုးကြည့်ဖို့တော့မကြိုးစားလေနဲ့ငါဘွားရဲ့ဖြစ်တည်မှုဟာငါဘိုက်ထဲမှာမရှိဘူးငါမှရှိသမျှငါဘွားရဲ့အတိတ်ပဲဒီမင်းကိုသာပေးလိုက်ခြင်းစံရဲ့ငါမှဗလာလက်ကျန်အခွန်ကြီးကြံရိပ်ခဲ့သမ်းပါစေမင်းနဲ့ပတ်သက်လို့ကတော့လားပြပြဝိမတက်ကြောက်တူးတုံရဲ့ပထမဆုံးတနက်တန်ကြားကလေးကလက်နဲ့ချဖို့သာစိတ်ကူးနေသူပါမင်းနဲ့ပတ်သက်တဲ့ငါအနာဂတ်တိုင်းဟာဘယ်တော့မှငါစီကိုရောက်မလာခဲ့ဘူးတင်ရှူးပင်တွေပေါ်တဲ့တောအူကြီးတဲ့အမြဲတမ်းပုံနေတဲ့အနာဂတ်ပါယူသမ်းပါစီဆိုပြီးမင်းပြစ်ပေးခဲ့တဲ့အဲ့ဒီအထုပ်ကိုရတဲ့နေ့ကစတညမှအိမ်မပြောတော့ဘူးဟင်းလင်းပြင်ကြီးကိုပွေ့ဖက်ငါထွက်တဲ့နဲ့ဝင်သက်တိုင်းမှာမီးနဲ့ရေကိုယူသွင်းမှုတ်ထုံအပြင်သားအာယုံတွေကိုငါစားသုံးရဲ့လှုပ်ခတ်နေတဲ့ငါစိတ်ရဲ့အတန်ပလန်တွေကိုမင်းကြားရဲ့လားဟေးငါ့ကိုတနာလို့ဆိုပြီးတော့များမင်းဖန်တီးထားတဲ့ဇက်ကွက်ဇလန်းတွေရက်တန်းကရက်မပြစ်လိုက်ပါနဲ့ငါဆက်ပြီးယူဆမ်းပါရစေနားမလဲပါဘူးဆိုတာကမင်းငါ့ကိုနားလဲတာပါပဲပိုင်ဆိုးဝေဟန်တစ်မဂဇင်း